တောတွေကတညတာအဖြစ်ပြက်တစ်ခုနေဝင်ခြင်းရဲ့အလှတွေကိုခံစားရင်းမောင်ရွှေတန်းဟာသူ့နွားတွေနဲ့အတူတောထဲမှာအနားယူနေခဲ့တယ်။ဒါပေမဲ့ညရဲ့အမှောင်ကသူ့အတွက်ထူးဆန်းတဲ့အရာတွေကိုယူဆောင်လာခဲ့တယ်။ညနေတကောင်မှာခြုံထဲကနေအတန်တွေကြားလာတယ်။ဘသူလဲ။ဘာတွေလဲ။နွားတွေလည်းတဖြည်းဖြည်းပျောက်ကွယ်သွားတယ်။အဲ့ဒီအချိန်မှာပဲမျိုးသမီးတစ်ယောက်ပေါ်လာတယ်။သူမရဲ့နဖူးမှာမျက်လုံးတွေအစုံကပ်နေတယ်။မင်းနဲ့ကစားချင်တယ်လို့သူမကပြောလိုက်တယ်။မောင်ရွှေတန်းဟာသူ့ရဲ့ဉာဏ်ကိုသုံးပြီးမီးတုပ်ကိုခြုံထဲပစ်လိုက်တယ်။အဲ့ဒီအရာကအတန်ကျဲကျဲနဲ့အော်ဟစ်ပြီးပျောက်ကွယ်သွားတယ်။နည်းနည်းရောက်တော့နွားတွေအားလုံးပြန်ရောက်လာတယ်။ဒါပေမဲ့မောင်ရွှေတန်းရဲ့နောက်ကျောမှာမျက်လုံးပုံစံအမှတ်အသားတွေကျန်ခဲ့တယ်။အဲ့ဒီညကဖြစ်ရက်ကတကယ်ပြီးသွားပြီလား။